ိမ်တွင်မီးလောင်ကျွမ်းမှုဆိုင်ရာကာကွယ်တားဆီးရေးအကြံပြုချက်များခန်းစည်းရှိများပကြီဆေးရောင်ချေထားသောရုပ်ပုံကားများနေရန်တွင်ချိတ်ဆွဲထားသောအရာများမီးဖိုများဖုတ်ရန်ကင်ရန်ဖိုများအပူထွက်သောနေရာများနှင့်ဝေးသောနေရာတွင်ချိတ်ဆွဲထားပါဖျောင်းတိုင်များအမွေနံ့တာတိုင်များနှင့်ဝေးသောနေရာတွင်ထားပါထိုအရာများကိုမီးခိုးအနံ့ခံဆက်နှင့်ဖန်မီအိမ်များပေါ်တွင်တင်ထားခြင်းချိတ်ထားခြင်းမပြုပါနှင့်ဖျောင်းတိုင်များအမွေနံ့တာတိုင်များမိချစ်များဖျောင်းတိုင်များနှင့်အမွေနံ့တာတိုင်များကိုမီးလောင်ခံသောခွက်နှင့်တည်ငြိမ်စွာထွန်းပါအခန်းမှမထွက်ခင်သို့မဟုတ်အိယာမဝင်ခင်ဖျောင်းတိုင်များအားလုံးကိုနှိမ့်သက်ပါလောင်နေသောဖျောင်းတိုင်ကိုကလေးသို့မဟုတ်အိမ်မွေးတရိတ်ဆန်များနှင့်ဘယ်တော့မှလွတ်မထားပါနှင့်မိချစ်ဆန်များနှင့်မိချစ်များကိုကလေးများမမှီသောနေရာတွင်ထားပါအငွေ့ရှူခြင်း secret ဈေးရှူပြောင်းများဈေးဒဏ်များစသည်ကြီး၍ရှည်သောပြာခွက်ထဲတွင်မိစများကိုနှိမ့်သက်ပါသို့မဟုတ်ပူသောမိစများကိုရေဖြင့်နှိမ့်သက်ပါနှိမ့်သက်ပြီးသောပြာများကိုမိလောင်ကျွမ်းနိုင်စွမ်းမရှိသောဘူးထဲတွင်ထည့်ပါအမိုက်များနှင့်အမိုက်ပုံများပေါ်သို့ဘယ်တော့မှလောင်ကျွမ်းနေသောဆေးရွက်ကြီးမီးစများကိုမထားပါနှင့်အပူပိဆက်မီးလောင်လွယ်သောပရိဘောဂနှင့်အခြားအသုံးအဆောင်ပစ္စည်းများကိုမီးဖိုနယံအပူပိဆက်အခန်းအပူပိဆက်နှင့်နယံအောက်ခြေအပူပိပေါက်များမှအနည်းဆုံး3ပေအကွာတွင်ထားပေးပါအခန်းအပူပိဆက်များကိုပလက်ပေါက်ပါသောမီးကျိုးရှည်များနှင့်ပလက်ထိုးသုံးဆွဲခြင်းမပြုပါနှင့်နိုင်ငံအတိအမှတ်ပြုစမ်းသပ်ပြီးသောအပူပိဆက်များကိုသာအသုံးပြု၍လှည့်၍ရသောစက်ပိတ်ခလုတ်ပါရမည်ဖြစ်ပြီးအိမ်နေသောအချိန်တွင်အသုံးမပြုပါနှင့်လက်စစ်ပစ္စည်းနှင့်ဆိုင်သောပစ္စည်းအသုံးဆောင်များမီးပလက်ပေါက်ပါသောပလက်ပေါက်ခုံများကိုကော်စိုးများပေါ်တွင်အမြဲထားပါဘေရောမအောက်တွင်မထားပါနှင့်ပေါက်ပြဲနေသောသို့မဟုတ်ကွဲနေသောမီးကျိုးရှည်များကိုအသုံးမပြုပါနှင့်တရားဝင်ယုံကြည်စိတ်ချရသောလက်စစ်ပြုပြင်ရေးပညာရှင်များကိုသာတင့်အိမ်တွင်ပြုပြင်ခိုင်းပါပိတ်၍ရသောပလက်ပေါက်ခုံများကိုသာအသုံးပြုပါပလက်ပေါက်ခုံတွင်မီးပလက်ကျိုးများပလက်ထိုးထားပါကမီးလောင်မှုဖြစ်ပွားနိုင်ပါသည်